ဆောင်ရွက်ထားဖို့လိုအပ်တယ်လို့အလုပ်သမားအဖွဲ့အစည်းတွေကပြောဆိုနေပါတယ်ဒီသတင်းကိုနေလင်းအောင်ကပေးပို့ထားပါတယ်ရှင်ကိုဗစ်ကရောဂါကြောင့်ကမ္ဘာစီးပွားရေးကျဆင်းနေချိန်မှာပဲကိုဗစ်တံကိုခံစားရတဲ့မြန်မာနိုင်ငံမှာလည်းအထယ်လေးနဲ့အထယ်ကျုပ်လုပ်ငန်းတွေအလုပ်သမား9သိန်းကျော်လောက်အထိလုပ်လို့မဲ့ဖြစ်နိုင်တယ်လို့ပြည်ဆိုင်ရာအလုပ်သမားရေးအဖွဲ့အစည်း ILO ကသတိပေးထားပါတယ်ဒါကိုဖြည့်ရှင်းနိုင်မှုဆိုရင်လှုပ်ရှင်တဲ့လုပ်သမားအဖွဲ့အစည်းတွေကချိုးတင်ပြင်ဆင်တဲ့အပိုင်းတွေလှုပ်ဆောင်မှုလို့ဒီလိုအစိုးရအနေနဲ့လှုပ်လက်မဲ့ဖြစ်ပေါ်လာတဲ့လုပ်သမားတွေအတွက်ခိုင်မာတဲ့မူဝါဒချိုးတင်ပြင်ဆင်ချမှတ်လှုပ်ဆောင်တင်တယ်လို့တွေးစည်းညွှန်ကြားတက်မှတ်ကများအဖွဲ့ချုပ် CDUM ပြောရေးဆိုဝင်ရှိသူကပြောပါတယ်သူကဘာသာပါရင်ပြင်ဆင်တင်လဲဆိုတော့အဲ့ဒီသူတွေအတွက်လောက်ကိုင်းခွင့်လန်းဖန်တီးပေးနိုင်မလားဒါမှမဟုတ်ဘူးဆိုလို့ရှိရင်တို့အလုံးရှိရဲ့အချိန်ကအလုံးလက်မဲ့ခံစားခွင့်ပေါ့နော်ဘယ်လိုပေးရင်ဆင်ပြေနိုင်မလဲဒီနှစ်ခုတော့အစိုးရဘက်ကချုပ်ချင်းစဉ်းစားထားဖို့လိုတယ်အဲ့တော့ဒါအလုံးရှင်တဲ့လူသမားတက်တနာပဲအစိုးရနဲ့ဆိုင်ဘူးအလုံးမရှိနဲ့သူကသူတို့ငန့်ငန့်သိပြီးဆိုလို့ရှိရင်တော့ဒါအကိုရမဟုတ်တော့ဘူးပေါ့အစိုးရဆိုတာအကုန်လုံးရဲ့အဲနဲ့ပတ်သက်တဲ့ policy တော့ဖြစ်နေတဲ့အနေအထားပေါ်မှာလိုက်ပြီးတော့ policy ကိုဟိုအချက်အောက်ချပြန်နိုင်ရမယ်လုပ်ပြန်နိုင်ရမယ်လက်ရှိမြန်မာနိုင်ငံမှာဆိုရင် COVID-19 ရောဂါစတင်ဖြစ်ွားချိန်မတ်လပိုင်းလောက်ကစတင်ပြီးထယ်ကျုပ်လုပ်ငန်းရှင်တွေအနေနဲ့ထယ်အော်ဒါပြက်လက်တာတွေအမှားတင်သွင်းတာတွေရပ်ဆိုင်းခဲ့တဲ့အတွက်လုံသားလျှော့ကြတာတွေပြုလုပ်ခဲ့ပါတယ်ဒီလိုလျှော့ကြရမှာဥပဒေနဲ့ညီလျှော့ကြတာတွေရှိသလိုဥပဒေနဲ့မညီတာတွေလည်းရှိနေတဲ့အတွက်လုံရှင်အလုပ်သမားအငင်းပွားမှုတွေဇက်တိုက်ဖြစ်ပေါ်ခဲ့ပါတယ်လက်လောဆင်းရဲတွေအရဆိုရင်မြန်မာနိုင်ငံမှာအလုပ်လက်မဲ့ဖြစ်သွားတဲ့အလုပ်လက်မဲ့ပေါင်း3သိန်းဝန်းကျင်ရှိခဲ့ပါတယ်အဲ့ဒီအလုပ်သမားတွေရဲ့အလုပ်ကိုင်ပြန်လည်ရရှိဖို့နဲ့လလောစာဝန်ကြီးအခက်အခဲတွေကိုဖြေရှင်းပေးဖို့အတွက်ကိုလည်းလှုပ်ရှင်အလုပ်သမားသုံးဖွဲ့ဆိုင်တွေ့ဆုံဆွေးနွေးပွဲတွေမှာလှုပ်သမားအဖွဲ့အစည်းတွေကတောင်းဆိုထားပါတယ်။မြန်မာနိုင်ငံမှာတော့အခုလက်ရှိဖြစ်နေတဲ့အခြေအနေမှာကျွန်တော်တို့ဒါတွေမတွေ့ရအောင်လုပ်သားညီအစ်ကိုလျှော့တာပဲဖြစ်ဖြစ်ဆက်ရုံပိတ်တာပဲဖြစ်ဖြစ်အလုပ်သမားတို့တည်ရတာလည်းမရှိရအောင်နောက်ပြီးဆုံးလုပ်သမားတွေရဲ့ဟိုဆွေးနွေးပူပန်ချက်ကအလုပ်ရှင်ကထွက်ပြေးတော့မယ်လို့သတင်းတွေတက်တဲ့ကြားရင်ကိုပဲသူတို့ကဒီလုပ်ငန်းရှင်ကထွက်ပြေးတော့မှာလားဆိုပြီးကျွန်တော်တို့စီကိုလာရောက်ပြီးတော့အခုညီတောင်းတဲ့အခြေအနေမျိုးတွေကိုလည်းကျွန်တော်တို့တွေ့နေရတယ်ပေါ့နော်အဲ့တော့ကျွန်မအနေနဲ့ပြောချင်တာကအရင်ကဘုရမအောင်အစီအမံအနေနဲ့ဆိုရင်အစိုးရကမြန်မာနိုင်ငံမှာလက်ရှိဥပဒေတွေတည်ဆဲဥပဒေတွေရှိတယ်တည်ဆဲဥပဒေတွေအရပေါ့နော်ဒီဆက်ရုံလုပ်ရုံပိတ်သိမ်းတာပဲဖြစ်ဖြစ်ယာယီပိတ်သိမ်းတာပဲဖြစ်ဖြစ်လုပ်သားအင်မလျှော့တာပဲဖြစ်ဖြစ်ပေါ့နော်ဒါတွေကိုဥပဒေနဲ့အညီဒီလုပ်ငန်းရှင်တွေဘက်ကနေဆောင်ရွက်နိုင်ဖို့အတွက်ပေါ့နော်ဟိုကြီးကြပ်ပြီးတော့ဒါကျွန်မတို့ကြီးကြပ်ပြီးတော့တို့အစိုးရဥပဒေဌာနအနေနဲ့ကြီးကြပ်တယ်အဓိကအဖြစ်ဆိုတော့အလုပ်ရုံနဲ့အလုပ်သမားဥပဒေစစ်ဆေးဥပဒေဌာနအနေနဲ့ဒီကိစ္စတွေပေါ့နော်တည်တည်ချာချာကန်ကွယ်ပြီးတော့လုပ်တင်မယ်လို့ကျွန်မအနေနဲ့မြင်ပါတယ်IAO ရဲ့ထုတ်ပြန်ချက်ထဲမှာတော့ကိုဗစ်ရောဂါတက်ရောက်မှုနဲ့အကျိုးဆက်ကပြည်တွင်းအလုပ်ကိုင်ပေါင်း 6.9 တန်းကနေ 9.3 တန်းအထိတက်ရောက်လိမ့်မယ်လို့ရေးသားထားပါတယ်။အဲ့ဒီအထက်မှာကုန်ထုတ်လုပ်ငန်း၊စိုက်ပျိုးရေးလုပ်ငန်း၊လက်လီလက်ကရောင်းဝယ်ရေးလုပ်ငန်းနဲ့စောက်လုပ်ရေးနဲ့ပို့ဆောင်ဆက်သွယ်ရေးစတဲ့လုပ်ငန်းတွေအဓိကပါဝင်တာဖြစ်ပါတယ်။ကျွန်တော်နေလင်းအောင်ပါ။